အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့တင်ဆက်ပေးရမယ့်အကြောင်းကတော့ကုန်းမြင်းရေထဲနဲ့လေထဲမှာအမြန်ဆုံးသွားနိုင်တဲ့တရားဝါးလေးအကြောင်းကိုဖွင့်ပြပေးသွားချင်ပါတယ်အစီအစဉ်လေးပတင်ဆက်ခင်ဗျာကျွန်တော် YouTube Channel ကိုလေး Subscribe လေးမလုပ်ရတဲ့ရင်Subscribe လေးလုပ်ပေးခဲ့ကြပါအောင်ခင်ဗျာကုန်းမြင်းပေါ်မှာအမြန်ဆုံးကတော့အားလုံးဒီထားကြတဲ့အတိုင်းပဲခြေသားရတဲ့တွေဖြစ်ပါတယ်ဒီပံအမိကတော့အန်စီနိုဂျိုဘတ်တက်ဖြစ်ပြီးခြေသားလေးကိုအာဖရိကတိုင်းနဲ့ ဒီရနိုင်ငံအလဲပန်းဒေသတွေမှာအများဆုံးနေထိုင်ကျဆချပါတယ်ရှေ့လျားတဲ့ခြေတော်တွေအမြင့်တွေကိုပိုင်ဆိုင်ထားတဲ့ခြေတော်တွေဟာအလွန်ပေါ်ပါပြီးဒုတိယအမြန်နှုံးကြောင်လဲတင်ရှားကျော်ကြပါတယ်ခြေတော်တွေဟာခန္ဓာကိုယ်အလျားအသုံးမီဘက်ကနေငါးပြင်ဝန်းကျင်ထိရှိတတ်ပြီးအလဲချိန်အားဖြင့်တော့ပေါင်90ကနေ140ဝန်းကျင်ထိရှိနေပါတယ်ဒင်းငယ်လုံးဝင်းတဲ့ဥကောင်တိုးရဲနှာခေါင်းနဲ့အမြင့်လုံးအ
မီဘောမှာအမြန်ဆုံးလက်ဆံဖြင့်တက်မှတ်ခံထားရကတနအီကို85မိုင်တီအမြန်နှုံးနဲ့ပြည်နိုင်ပါတယ်ဒါပေမဲ့လည်းဒီအမြန်နှုံးနဲ့အကြာကြီးတော့ပြည်နိုင်ခြင်းမရှိဘဲစက္ကန့်20ကနေ30ဝန်းကျင်အထိတောင်ပြည်နိုင်ပါတယ်ဒီထဲမှာအမြန်ဆုံးအဖြစ်တက်မှတ်ခံထားရတာကတော့ရွက်လွန်ငါဆယ်လီဖစ်တွေဖြစ်ပါတယ်ဒီငါတွေအသေးပံအမည်ကတော့ Astro Fortet ဖြစ်ပြီးကမ္ဘာအနှံ့ကပင်လယ်တွေရဲ့အေးမြတဲ့ဘက်မှာကျက်စားလေးရှိပါတယ်အယောင်ကတော့အပြာရောင်နဲ့မီးခိုးရောင်တွေရှိတတ်ပြီးထူးခြားချက်ကတော့ရေတံ5စုံတစ်ခုပါရှိနေပြီးနောက်ထပ်ထူးခြားချက်ကတော့အလွန်ရှည်ပြီးချုံတဲ့နှုတ်တိတွေပါရှိနေတာပဲဖြစ်ပါတယ်ဒီငါတွေမှာ American နဲ့ Predator Fortet ဆိုပြီးအမျိုးအစားနှစ်မျိုးရှိနေတတ်ပါတယ်ငါးကြီးမျိုးဖြစ်ကအရွယ်ရပြီးရွယ်လွန်ငါးတွေဟာပုံမှန်အဖြစ်တော့ခန္ဓာကိုယ်အလေးအား၅ပေခန့်ရှိတဲ့ပေမဲ့အကြီးဆုံးခေါင်းတွေကတော့၁၀ပေခန့်တိရှိကာအလေးချိန်ပေါင်း၂ရာဝန်းကျင်တိရှိတတ်ပါတယ်။ဒီငါးတွေဟာရေထဲမှာကူးခတ်တဲ့အခါအမြန်နှုန်းကတနအီကို88မိုင်ဖြစ်ပေမဲ့ပုံမှန်အဖြစ်တော့တနအီကို16မိုင်ကနေ22မိုင်အထိအမြန်နှုန်းနေတာကူးခတ်လေးရှိပါတယ်။ဒုတိယလှုပ်ရှားမှုအလွန်မြင်ရခြင်းအကြောင်းကတော့ခန္ဓာကိုယ်ပုံရံအကြောင်းလို့သိရပြီးတော့ရေထဲမှာဒုံးကြီးတစ်စင်းလုံးသွားနိုင်ရုံမကရေပြင်ထက်လေးဘောကိုလည်းခုံတက်သွားနေပါတယ်။တချို့ကတော့ဘလက်မာဝင်ငါးကိုအမြန်ဆုံးဖြစ်တက်မှတ်ကြရင်မလဲအများစုကဆော်လီဖစ်တကိုလာရွေးချယ်ထားကြပါတယ်။လေထဲမှာအမြန်ဆုံးဒါမှမဟုတ်ကပောင်းမှာအမြန်ဆုံးတရဝါဖြစ်တက်မှတ်ခံထားရတာကတော့ပယ်ရီကွင်းတိတ်ငှက်ပဲဖြစ်ပါတယ်။ဒုတိယသိပ္ပံအမည်ကတော့ခရကွန်ပယ်ရီကွင်းဖြစ်ပြီးအန်တာအတိကိတ်ကလွဲလို့ကပောင်းမှာတကြီး6တိုက်လုံးမှာတွေ့နိုင်ပါတယ်။အမျိုးအစားပေါင်း19မျိုးခန့်ရှိနေတတ်ပြီးကျန်းကျန်တွေကခံမှန်းထားကြပါတယ်။ခန္ဓာကိုယ်အလေးအား14လက်မကနေ19လက်မခန့်အထိတာရှိပြီးတောင်မန်ကျဲ3မိကနေ3မိခွဲတိရှိကအလေးချိန်ကတော့အများဆုံးနေနဲ့56အောင်စားထိတာရှိတတ်ပါတယ်။အသားစားငှက်ဖြစ်ပြီးနိုင်ပြာရောင်ရှိကဒုတိယပြိုင်းမြောက်တက်တန်းကတော့18နှစ်ဖြစ်ပါတယ်။ဒီငှက်တွေဟာပုံမှန်ဆိုရင်တော့တနအိမ်ပိုင်း30ဝန်းကျင်နှုန်းနဲ့တာပြန်တန်းလေးရှိကြပေမဲ့ဒါကောင်နောက်ကိုလိုက်တဲ့အခါမှာသူတို့ရဲ့အမြန်နှုန်းကတနအိမ်ပိုင်း80ခန့်ဖြစ်သွားပြီးအမြင်ကနေတားကောင်ကိုတုတ်ထိုးဖို့ဆင်းလာတဲ့အခါမှာတော့အမြန်နှုံးကမိုင်းနီယာဝန်းကျင်တိဖြစ်သွားပါတယ်။ National Geographic ရုပ်တံရဲ့အဆိုအရတော့ဒီသိန်းခန့်ရဲ့မှတ်တမ်းတင်ထားတဲ့အမြန်နှုံးကတော့တနအိကို242မိုင်ဖြစ်ပြီးဒါကြောင့်လည်းကပောင်းမှာအမြန်ဆုံးမှတ်အဖြစ်သတ်မှတ်ခံထားရတာပဲဖြစ်ပါတယ်။